ဒီဘုကကွယ်စီထိုးရာကနေပြီးဝေဒနာခံစားနေရတဲ့ဘကိုးမျိုးကကလေးတွေရဲ့မိဘတွေကိုဘကိုးတိုင်းလွတ်တော်ဥက္ကဋ္ဌနဲ့အမတ်တွေကသွားရောက်ပြီးထောက်ပံ့မှုတွေပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့ကိုရနိုင်ကပေးပို့ထားပါတယ်ခင်ဗျာဘကိုးမျိုးပြည်သူစေယုံကြီးမှမွေးကင်းစားကလေးငယ်28ဦးကိုမလ9ရက်ကအသက်ရောင်အသက်ဝဘီဘိုးကာကွယ်ဆေးထိုးရာကနေပြီးကလေးငယ်3ဦးတေဆုံးကအရေးပေါ်အခြေအနေအရ4ဦးကိုမလ9ရက်နေ့ညနေ4နာရီခန့်ကရန်ကုန်ကလေးစေယုံကြီးရန်ကင်းသို့ပို့ဆောင်ခဲ့ရပါတယ်။ရန်ရှိနေတဲ့ကလေးငယ်22ဦးစေကူတမှုခံယူနေရတာနဲ့ပတ်သက်ပြီးဘကိုးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနဲ့လွှတ်တော်အမတ်တွေကမလ10ရက်နေ့မှာစေယုံဦးကြီးအပါအဝင်စေယုံကတာဝန်ရှိသူတွေကိုတွေ့ဆုံပြီးကလေးငယ်တွေရဲ့ကျန်းမာရေးအခြေအနေကိုမေးမြန်းခဲ့သလိုကလေးမိဘတွေကိုလည်းထောက်ပံ့မှုတွေပေးခဲ့တယ်လို့သိရပါဗျာ။ကာကွယ်ဆေးထိုးပြီးတော့ကျွန်တော်တို့ဖြစ်သွားတဲ့ကလေးကအားလုံးပေါင်း28ယောက်ပါနော်။28ယောက်အတွက်ကိုကျွန်တော်တို့ကဒီကျွန်တော်တို့ဒီတိုင်းဒေသကြီးကိုယ်စားလှယ်အားလုံးရှိတဲ့ကိုယ်စားလှယ်အားလုံးတရားဥပဒေတောင်းဆိုလိုက်ပါတယ်။ဓမ္မလသာကိုယ်စားလှယ်ရဲ့အပါအဝင်ပေါ့နော်။အားလုံးကဆုလိုက်ပြီးတော့ကျွန်တော်တို့ကဒီတွတ်တော်ဥက္ကဋ္ဌနဲ့ဒီဥက္ကဋ္ဌကတော့တရားဥပဒေအားလုံးနဲ့ပြည့်ဝတယ်။အဲ့ဒီအနေနဲ့ကျွန်တော်တို့ကလာပြီးတော့ဒီပေါ့နော်ဒီနာတရားကိုကျွန်တော်တို့3000နဲ့လာပြီးတော့ကျွန်တော်တို့ကတော့ဟိုလာပြီးတော့ကတ်လို့ပြရပါတော့နော်။တော့ဖြစ်သွားတဲ့ဒီကိစ္စရှင်ဒီပေါ်မှာဆင်းရဲတဲ့လူစိတ်မပေါ့ကျွန်တော်တို့ကတိစိုးလာတဲ့ခီး3ယောက်ပေါ့နော်ကျွန်တော်တို့ဆေးရုံတွေရောအပြင်မှာ2ယောက်အဲ့ဒီ3ယောက်ပေါ့ကျွန်တော်တို့ကဂျန်နေကူဆေးစိုးကူတောင်းကိုခံယူနေရစေခလင်းငယ်တွေအတွက်ပေါ့အားလုံးကိုကျွန်တော်တို့သူတို့ကလေးမိပါတယ်တော့ပေါ့အများကြီးစိတ်မပေါ့ဖြစ်ပါအခုလိုမွေးကင်းစားကလေးတွေဖြစ်ပြနေတာနဲ့ပတ်သက်ပြီးဘကုဆေးရုံကတာဝန်ရှိသူတူကအခုလိုရှင်းပြခဲ့ပါတယ်။အားကြောင့်ဖြစ်တာလေဆိုတော့ကျွန်တော်တို့ကရှာနေတာ။ကျွန်တော်တို့ကသိကြတော့ပါ။ရှာနေတယ်ပြောပြအောင်။အဒီရတော့ပါလို့ပြင်အဲ့လိုရှာလို့တွေ့တဲ့ခါကျရင်နိုင်ငံလုံးဆေးရုံတွေမှာဂျာကိုနောက်ထပ်မဖြစ်အောင်ဆိုရင်ကောင်းကင်ကိုကျွန်တော်တို့ပြောပါအောင်။ဘာကြောင့်ဖြစ်တာလဲဆိုတဲ့အခြေအနေကိုမင်းကြီးကကျွန်တော်တို့အဖွဲ့တွေကရှင်းလာကြပါတယ်။ဂျန်ကအနေကျတာကွဲကန်းနေရောကျွန်တော်ရှင်းလာကြပူမွေးဖို့အကုန်လုံးယူရတယ်။ယူပြီးအကုန်လုံးယူပြီးသွားပါတယ်။အဲ့တော့အဖြေကတော့ဒီအတိအကျ9ရက်နေပါပဲ။9ရက်လောက်ကြာမှရက်ပွဲကိုပိုးမွေးပြီးတော့မှထွက်လာပါမှာ။ဘကိုးဆေးဦးမှာကြန့်ရှိနေတဲ့ကလေးငယ်22ဦးကိုလည်းဆေးကူတတ်မှုတွေအထူးပြုလုပ်နေပေမဲ့ကလေးတွေရဲ့အခြေအနေကတက်ဆာမှုမရှိဘူးလို့ကလေးမိဘတွေကဒီဗီဗီကိုအခုလိုပြောပြခဲ့ပါတယ်။ဘေးမတွေ့တယ်ဆိုတာဘယ်လိုကောင်းမလဲ။အဲ9နာရီခွဲလောက်ထရိုက်ပြီးတော့မနှက်ခင်လည်းဘေးမတွေ့ဘူး။ညနေခင်းလည်းဘေးမတွေ့ဘူး။ကျမနေကောင်းလားလို့ပြောတယ်အောင်မကျော်ကလေးနေကောင်းလားဆိုတော့မှသူတို့ပြာရခန့်နေဆိုမှပြင်နိုင်တယ်။ဘယ်လိုကဘူးဘယ်လိုဒီစိတ်ဘူးကလည်းဆိုတော့သူတို့လည်းသိမှာပါ။အညာတညာလုံးကတော့အဲစစဝင်ရင်ချင်းတညာလုံးကတော့ထမင်းမဆန်းနဲ့ရေမတောင့်နေပါဘူး။ဆန်းရှိမှာ။ဟိုခဲရကုတိုင်းမြဘာမှတန်ကြပါမလဲပေါ့အကုန်လုံးပိတ်ပြီးတော့အဲ့ရှင်အားဆိုတယောက်ကဆုံးသွားတော့ဆရာပို့ပြီးတော့ရေလူမနာပို့ဖြစ်တော့ဆရာအဲ့ညာကင်းအချိန်နဲ့မှာပဲတယောက်ဆုံးသွားတာပေါ့โอเคမပါမလားအချိန်မှာပါမလားဆိုပြီးတော့တနေ့တညလောက်ကတော့လုံးဝပြီးပြီอ่ะလက်ရှိအခြေအနေမှာတော့ကလေးမိဘတွေကကလေးတွေနဲ့တွေ့ခွင့်မရပဲသူတို့ကလေးတွေရဲ့ကျန်းမာရေးအခြေအနေအတွက်စိုးရိမ်ပူပန်မှုတွေဖြစ်နေကြရပါတယ်ကျွန်တော်ရန်နိုင်ပါ